奥涅路。ဒီဆွေးနွေးပွဲမှာဦးမြင့်သိန်းထွန်းကိုယ်တိုင်မထာတာဥက္ကဋ္ဌဟောင်းဦးလာအောင်နဲ့တွေ့ဆုံပြီးဦးလာအောင်ကမထာတာဒုဥက္ကဋ္ဌဦးကိုကိုနိုင်ထံဆွေးနွေးတင်ပြခဲ့တာဖြစ်ပါတယ်။ YBF Bus ကမစတင်ခင်မှာမထာတာရင်လိုင်းကရင်လုတ်သားတွေရဲ့ဖွံ့ဖြိုးရေးကြေးတွေအတွက်စုဆောင်ထားတဲ့ငွေတွေနဲ့ပိုင်မောင်းရောင်းတွေရဲ့၃လစာစုဆောင်ငွေတွေကိုပြန်လည်ရရှိဖို့အတွက်လာရောက်ဆွေးနွေးတာဖြစ်ပါတယ်။ရင်လုတ်သားဦးမြင့်သိန်းထွန်းကစုဆောင်ငွေတွေကိုလေးလပိုင်းရှင်းနေတဲ့ကပေးရမှာဖြစ်တာကြောင့်အခုချိန်ထိမပေးသေးတဲ့အတွက်အလုတ်သမားတွေအနေနဲ့အခက်အခဲဖြစ်လို့တွားရောက်မေးမြန်းဆွေးနွေးတာဖြစ်တယ်လို့အာနာပိုင်တွေကင်ထားတာကြောင့်မထတာအနေနဲ့ပြောပိုင်ခွင့်မရှိသေးဘူးလို့အခုလိုပြောပါရတယ်။ဇန်နဝါရီလ15ရက်နေ့အထိကိုဆွဲထားတဲ့3လစာအလုတ်သမားတွေရဲ့ဖွံ့ဖြိုးရေးကြေးလေးဒီကလေးတွေအားလုံးဟောနောက်ပိုင်မောင်းရောင်းပေါ့နော်အအကုန်လုံးကရပိုင်ခွင့်လေးအတွက်ကိုလာပြီးတော့မေးတာအမှန်ဆိုရင်သူတို့ငွေပေးရမယ်ဟာဒီလေးလပိုင်းခဏရရှိမှာနောက်ကြတော့ရှိရမှာပြရအောင်ကြာကြမတိုင်ဒီဆွေးနွေးမှုတွေကိုလာမယ့်အပတ်တင်းလာနေကစပြီးစီးရင်စစ်ဆေးပေးမှာဖြစ်တာကြောင့်ရပိုင်ခွင့်ရှိသူတွေလည်းမထတာဥက္ကဋ္ဌဟောင်းနဲ့ဒုဥက္ကဋ္ဌတွေကစီးရင်စစ်ဆေးပေးမှာအဖြစ်ကိုသိရမှာဖြစ်ပါတယ်ဆွေးနွေးမှုတွေမှာသူတို့ကနီလန်းတကြပြောနေပေမဲ့ငွေထုတ်ပေးဖို့မိနေကြပါတယ်။ဒီဖြစ်ရမှာဝန်ထမ်းတွေကရပြီးပိုင်မောင်းရောင်းတွေကရပိုင်ခွင့်မရှိတာကြောင့်ဘာကြောင့်လဲဆိုတာကိုလာရောက်မေးမြန်းတာဖြစ်တယ်လို့ဆိုပါတယ်။တနင်္လာနေ့ရဲ့စီးရင်စစ်ပေါ်မှာမူတည်ပြီးတော့မှသူတို့ကအဖြေထုတ်ပါလေ။သူပြောပြတဲ့ဟာတွေကလည်းဟုတ်ဟိုနီလန်းတကြတွေသူပြောပြသွားတယ်ကြောက်ပြသွားတယ်သူတို့မေ့နေတာဖြစ်နေမယ်ကျွန်တော်တို့လှမ်းပြီးတော့ဝင်ဖြစ်ပြီးတော့လုပ်ပေးပါဗောတပြည့်ညောင်းတော့မဟုတ်ဘူးနော်ဟိုလူဒီလူလူငယ်တွေကအာဟိုဟာဒီဟာဆိုလို့ရှိရင်လူကြီးတွေပဲဝင်ဖြစ်မှာဆိုတော့ကျွန်တော်ကဒီကောင်လေးနေအောင်ငါပေချာသွားမေးပေးမယ်ဝင်ဖြစ်မယ်ဆိုတော့ဒီကိစ္စကိုမကျေနပ်တာတွေကတော့တော်တော်များနေတယ်ဘာလို့ပိုင်မောင်းရောင်းတော်တော်များများအမှန်ဆိုပြင်းထန်ပြခဲ့တာပေးရတော့မယ်လေသူတို့အတွက်ကြတော့ဝင်နေတဲ့တော့ကြာရပြီးသွားပြီ။ဘာဖြစ်လို့ဒီပိုင်မောင်းအောင်တော့မရသေးတဲ့